ကိုင်းမန္တလေးငလျင်ကြီးလှုပ်ပြီးတဲ့နောက်မန္တလေးမြို့မဟာအောင်မြေကြောက်ဝိုင်းဈေးကွက်ပြန်စားတဲ့အနေထားပါမြင်တဲ့အတိုင်းမှာပဲကြောက်ဝိုင်းကတော့ရောင်းသူဝယ်သူမရှိပါဘူးရောင်းတဲ့သူကတော့လာတော့လဲဝယ်တဲ့ကုန်တွေကတော့သူတို့ရဲ့တရုတ်နိုင်ငံကိုပြန်သွားကြတယ်လို့သိရှိရပါတယ်မနက်ခင်းဝိုင်းမှာလဲရောင်းသူဝယ်သူမရှိသေးပါကြောက်ဝိုင်းအတွန်းနဲ့အချောတဲ့လိုင်းများလဲမြည်သည့်လိုင်းမှရောင်းသူဝယ်သူမရှိသေးပါရောင်းတဲ့ပွဲသားများတော့လာတော့လဲဝယ်တဲ့ကုန်တွေများမရှိတော့လမ်းလျှောက်ပြီးပဲပြန်ကြရတဲ့အနေထားပါမိတ်ဆွေများချိန်ဆပြီးတော့လုံနိုင်ရင်တင်ပြရပါတယ်ခင်ဗျာ